အားလုံးပဲမင်္ဂလာပါဗျာ Cooking for You တရရှိမှာကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့မဲဇလီရွယ်ဟင်းချိုချန်နီမေးထားတဲ့သင်ငယ်ချင်းတွေအတွက်မဲဇလီရွယ်ဟင်းချိုချန်နီရဲ့ဝက်သားနဲ့တည့်ရသီးချောင်းနဲ့ရောပြီးတော့နှက်တဲ့နီလန်းလေးရဲ့ဟင်းချန်နီနှစ်ခုကိုမျှဝေပေးတော့မှာဖြစ်ပါတယ်ဗျာဆိုအညွန်လေးတို့ခုရတာဗျာနော်မင်းနော်မဲဇလီဘူးပင်နဲ့အတူတူပဲနော်မင်းနော်အတူတူပဲအတူတူပဲဒါပင်ကြီးကိုခုတ်ထားတဲ့ဓာတ်တက်မှလို့ညွန်လေးတွေခုရမယ်တဲ့အာလိုက်တာမဲဇလီဟင်းချိုလေးချက်နီးမေးထားတဲ့ငွေရင်းတွေအတွက်နေချက်ပြပါပြီလို့ဒီနေ့ကတော့မဲဇလီရွယ်ဟင်းချိုရဲ့ဝက်သားကိုမအီအောင်ချက်တဲ့နီလေးပြပေးပါဆိုတဲ့ငွေရင်းတွေအတွက်ပေါ့နော်ဝက်သားနဲ့တရက်သီးချောက်ကိုပေါ့နော်ရောပြီးတော့နှက်တဲ့နီလေးရဲ့ဟင်းချက်နီနှစ်ခုပြပေးသွားမှာဖြစ်ပါတယ်ဗျာနော်အဲ့ဒါမေးပါရင်ွေးဦးလားရင်ွေးဦးရင်ွေးဦးဒါရင်ွေးတယ်ထားတယ်ဒါပြုတ်ဖို့တော့လားဟုတ်တယ်အဲ့တော့မတင်တော့ဘူးမေးဒီအခက်လေးတိုင်းပြုတ်အခက်လေးလေးမဲဇလီရွယ်ကိုအခက်လိုက်လေးထည့်ပြုတ်မယ်ပြီးမှဆဲထားမယ်နှိမ့်ချက်ပြီးမှပြန်လောင်းထည့်မှာဟုတ်တယ်အဲ့တော့ဒါလေးမဲဇလီရွယ်လေးပေါ့နော်အတူအညွန်လေးခုလိုက်တိုင်းလေးရေးဆေးထားတယ်နှိမ့်ရွယ်အတွက်ကိုကျွန်တော်ပဇွန်ချောက်လေးလည်းထောင်းထားတယ်ဂျင်းကျက်သွင်းမြူကလည်းထောင်းထားတယ်ပေါ့နော်အဲ့ဒါတော့ဝက်သားနှစ်အတွက်ကိုနှိမ့်ရွယ်အတွက်ကိုနှိမ့်ရွယ်အတွက်ကျက်သွင်းနေတဲ့ခန့်ကျင်သေးလေးလည်းလှီထားတယ်အပြင်ဒီဇကွဲပေါ့နော်ဆန်ဟိုထောင်းမယ်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်ကျွန်တော်ကဇကွဲသုံးထားတယ်အပြင်ဝက်သားနှစ်အတွက်ကကြတော့ဝက်သားနဲ့တည့်သီးချောင်းနဲ့နှက်မှာဆိုတော့တည့်သီးချောင်းကိုရေးဆေးပြီးတော့ထည့်ထားတယ်ဝက်သားကိုလည်းအနေတော်တုံးလေးတုံးပြီးတော့အာရေနဲ့တန်ရှင်းအောင်စီပြီးစကားလေးနဲ့ဆက်ထားတယ်ဒီဘက်ကတော့ဒါအရသာကြီးစီတွေနနွင်းချောင်းတွေမှုန်နေပေါ့နော်အဲ့တော့ချက်ပြပါမယ်အမေရေပွက်ပြီနော်ဟုတ်တယ်ပွက်ပြီမဲဇလီရဲ့ဟင်းကိုချက်နီးမေးထားတဲ့ငွေချင်းတွေမဲဇလီရဲ့လေးရနေဖြောပါမယ်ဒါရနေတည့်ထားတာပေါ့နော်ဒါလေးကိုမေးရေတပွဲစုပဲပြုတ်မှာပေါ့နော်ဟုတ်တယ်လေမေးအားဆိုမေးဒါလေးပြုတ်ထားတော့မှာဒါဝတ်သားရသာနေလိုက်မယ်နော်နေဒီဆေးထားတဲ့ဝက်သားတွေကိုရသာနေဖို့အတွက်ဇလုံးလုံးထဲမှာထည့်မယ်ဝက်သားတွေကိုအယောင်နှင်းမုံအနေငယ်ထည့်မယ်နနွင်းမုံလည်းအနေငယ်ထည့်မယ်ပေါ့နော်အရသာကတော့အချုံမုံအနေငယ်ထည့်မယ်ကြက်သားမုံလေးလည်းအနေငယ်နဲ့စားအနေငယ်တို့ထည့်ပြီးတော့ပေါ့နော်အရသာတွေအားလုံးဝက်သားတွေဝင်ပြီးတော့အားလုံးရောသမမွေတော့နေပေးအောင်ဖြစ်ပါတယ်ဗျာနော်အားလုံးနေပေးပြီးသွားရင်တော့ရှေ့မှာပြုတ်ထားတဲ့မဲဇလီရွက်တွေကိုလည်းဆယ်ယူပြီးတော့ဗန်းလေးတစ်ချက်ထဲမှာထည့်ပေးထားမှာဖြစ်ပါတယ်ဗျာမဲဇလီရွက်တွေဆယ်ပြီးသွားရင်တော့ဒါဝက်သားရင်းချက်မှာပေါ့နော်ဝက်သားရင်းချက်ဖို့တော့စီထည့်မယ်ဒေဝရဲမှာစီလေးအနေငယ်ထည့်မယ်စီပူလောင်ခဏစောင့်မယ်ပေါ့နော်စီပူလာပြီဆိုရင်တော့အရသာရီနေထားတဲ့ဝက်သားတုံးတွေကိုထည့်ပေးရမှာဖြစ်ပါတယ်ဗျာနော်ဝက်သားတုံးတွေထည့်ပြီးတော့ပေါ့နော်ခဏလောက်လေးမှွေပေးမယ်ပေါ့နော်ဒီဝက်သားတုံးလေးတွေပေါ့နော်အယောင်လေးပြောင်းပြီးတော့အနေငယ်လောက်ကြက်သွားတဲ့နေထားတဲ့ရောင်ကျွန်တော်တို့မှွေကြော်လေးကြော်ပေးနေရမှာဖြစ်ပါတယ်ဗျာနော်ကျွန်တော်တို့ဝက်သားတုံးတွေကြက်တဲ့ဒီဆိုရင်တော့9မိနစ်နဲ့9မိနစ်လောက်ထိတော့ကြာတယ်ပေါ့နော်ဒါအချိန်ကတော့မီးနေထားပါမယ်ဒီအပြောင်းလဲဖြစ်နိုင်ပါတယ်ကျွန်တော်တို့တော့9မိနစ်လောက်ကြော်ပေးလိုက်မယ်ဆိုရင်တော့ဝက်သားတုံးလေးတွေကကျွန်တော်ဗီဒီယိုမှာပြတ်ထားသူအနေထားလေးဖြစ်နေမှာဖြစ်ပါတယ်ဗျာနော်ဝက်သားတုံးလေးတွေအနေငယ်လောက်ကြက်သွားတဲ့နေထားရောက်ပြီဆိုရင်တော့အဲ့ဒီထဲကိုရေထဲမှာဖြစ်ပါတယ်ဗျာနော်ရေကိုဝက်သားတုံးလေးတွေမြုပ်လောက်တဲ့အနေထားတွေပေါ့နော်ရေလေးအနေငယ်ထည့်ပြီးတော့ဒါအဖုံးလေးအုပ်ထားပြီးတော့နှက်ထားပေးလိုက်တော့မှာဖြစ်ပါတယ်ဗျာဝက်သားတုံးတွေနူးရီသွားအောင်ဆိုရင်တော့ဒါတနားရီလောက်တော့နှက်ပေးထားမှာပေါ့နော်ဂျားထဲမှာတော့ရေခန်းသွားရင်ရေလေးထပ်ဖြည့်ပေးရမယ်အိုးမကက်သွားအောင်မှွေပေးတာမျိုးလေးပါလေးလုပ်ပေးရတာပေါ့နော်အဲ့တော့ဝက်သားနှက်ထားတုံးတွေမှာကျွန်တော်ဒီဘက်မှာမဲဇလီရဲ့ဟင်းချိုရေလေးကိုကျွန်တော်ကက်စမီးဘိုလေးနဲ့ချက်ပြမယ်ပေါ့နော်မီးခွင့်မယ်စီကတော့နည်းနည်းလေးပဲသုံးပါပေါ့နော်အဲ့တော့စီလေးအနေငယ်ထည့်ပါမယ်ဒေဟိုးထဲမှာစီလေးအနေငယ်လေးပဲထည့်ပြီးတော့စီပူလောင်ခဏစောင့်မယ်စီအနေငယ်တော့ပူလာရင်တော့ဇကွဲစီလေးထည့်မယ်ပေါ့နော်ဇကွဲဆိုတော့ဆန်အကြည်ကိုပြောတာပါအရင်ကြည်နေတာမဟုတ်ပါဘူးဗျာနော်ဆန်အပိုင်းစာလေးတွေပေါ့နော်ဇကွဲမရှိရင်လည်းဆန်ကိုအနေငယ်လောက်ကျင်းညအောင်ထူထောင်ပြီးထည့်လို့ရပါတယ်ကြက်သွန်ပြူထောင်းထားတာလေးလည်းထည့်မယ်ပြီးရင်ဂျင်းကျင်းညနေအောင်ထောင်းထားတာထည့်မယ်ခင်းကျင်ဒီကြက်သွန်ဒီပပလီထားတာရဲ့ပဇွန်ချောက်ကိုကျင်းညနေအောင်ထောင်းထားတာရဲ့ထည့်ပြီးတော့ပေါ့နော်အားလုံးရောသမမှွေသွားအောင်မှွေပေးရမှာဖြစ်ပါတယ်ဗျာနော်ကျွန်တော်တို့ဂျင်းကြက်သွန်ပြူအနယ်လေးမှွေလာပြီးတော့ခင်းကျင်ဒီကြက်သွန်ဒီပဇွန်ချောက်လေးတွေအနေငယ်လောက်ကျက်သွားအောင်ပေါ့နော်မီးအေးလေးနဲ့မှွေပေးပြီးရင်တော့အဲ့ဒီရေထည့်မှာဖြစ်ပါတယ်ဗျာနော်ရေပမာဏအနည်းမြောက်တော့စိတ်ကြိုက်ထည့်လို့ရပါတယ်ကျွန်တော်တော့ဟင်းရီတော့ပကံလုံးနဲ့တလုံးထည့်ထားပါတယ်ဗျာနော်ရေထည့်ပြီးတော့အရသာရေထည့်ပါမယ်ငံပြားလေးအနေငယ်ထည့်ပါမယ်ဗျာနော်ပြီးရင်ကြက်သားမုံအနေငယ်စားအနေငယ်အချိုမုံအနေငယ်တို့ထည့်ပြီးတော့အရသာရေရောသမမှွေသွားအောင်မှွေပြီးတော့ရေပုတ်ပွက်ဆူလာအောင်ခဏစောင့်ပါမယ်ရေပုတ်ပွက်ဆူလာပြီးတော့အရသာရေ OK သွားပြီဆိုရင်တော့ဒါဟင်းရီရည်ပေါ့နော်ရှေ့မှာပြုတ်ထားတဲ့မဲဇလီရက်ကိုပကံလုံးလေးထဲမှာထည့်ပြီးတော့ဟင်းရီကိုအပေါ်ကနေလောင်းထည့်ပေးလိုက်မယ်ဆိုရင်တော့ဒါမဲဇလီရက်ဟင်းချိုရည်လို့ရရှိပြီဖြစ်ပါတယ်ဗျာနော်စားကန်ဒီမှာမဲဇလီရက်ထဲကိုဟင်းရီလောင်းထည့်ဖို့လဲမှားကျင်ပါတယ်အချိန်အကြာကြီးကြိုပြီးတော့လောင်းထည့်ထားမယ်ဆိုလို့ရှိရင်ဟင်းရီကအရန်ခါးသွားတော့မျိုးဖြစ်တတ်ပါတယ်တကယ်ချင်းတို့မဲဇလီရွယ်ဟင်းချိုရည်လေးရသွားရင်တော့ရှေ့မှာနှက်ထားတဲ့ဝက်သားအိုးလေးကိုလှက်ကြည့်လိုက်မယ်ပေါ့နော်တဏှာကြီးလောက်နှက်ပေးလိုက်မယ်ဆိုရင်တော့ဒါရေလဲခန်းသွားပြီးဝက်သားတုံးလေးတဲ့နူးအီနေပေါ့နော်အဲ့လိုနေထားကိုရောက်သွားပြီဆိုရင်တော့ဂျင်းကျက်သွင်ပြူထောင်းထားတာထည့်ပါရင်ဗျာနော်ဒါအချိန်ကတော့မီးနေထားပါမို့ဒီအပြောင်းလဲရှိနေပါတယ်ဝက်သားတုံးအနူးအီကိုလိုချင်တဲ့နေထားဒီချက်ပေါ့နော်ဂျင်းကျက်သွင်ပြူထောင်းထားတာထည့်ပေးပြီးရင်တော့တည့်ရသီးချောက်ရေဆေးထားတာထည့်ပါရင်ဗျာနော်ပြီးရင်တော့အားလုံးရောသမားမှွေသွားအောင်မှွေမယ်ဂျင်းကျက်သွင်ပြူအနံလေးမှွေလာပြီးတော့တည့်ရသီးချောက်လေးကျက်သွားအောင်ခဏလောက်ထားပေးလိုက်မယ်ဆိုရင်တော့ဒါတည့်ရသီးချောက်နဲ့ဝက်သားနဲ့ရောပြီးတော့နှက်ထားတယ်ပေါ့နော်တည့်ရသီးချောက်ဝက်သားနှက်လေးကိုရရှိပြီဖြစ်ပါတယ်ဗျာအဒီဟင်းရီချက်တဲ့ခါမှာပေါ့နော်ဒါကျွန်တော်တော့ချက်နီးပြပေးတာမို့လို့တခါလေလောင်းထည့်ပြလိုက်တာပေါ့နော်အကယ်ကိုယ့်အိမ်မှာကိုချက်စားမယ်ဆိုလို့ရှိရင်ဒီမဲဇလီရွက်ကိုပေါ့နော်စားကန်နီးကြမှာအဒီဟင်းရီထဲမှာခတ်လိုက်တာမျိုးလေးလုပ်ပြီးတော့စားပါပြီနော်ဟိုထည့်ချက်တာမျိုးတို့အဒီဟင်းရီလောင်းပြီးတော့ကြာတာမျိုးဆိုလို့ရှိရင်တော့ဒါခါးသွားတာမျိုးဖြစ်တတ်ပါတယ်ဗျာနော်အဲ့တော့အခါမကြိုက်တဲ့သူဆိုလို့ရှိရင်တော့အရွက်ကိုလည်းရှော့ထည့်ပါဒီဘောင်းတော့ခါတက်တက်ရတာလေးတော့ပါတယ်ပေါ့နော်ကျွန်တော်ကြိုက်ပါတယ်ချက်နီးမေးထားတဲ့သူတွေအတွက်ချက်နီးလေးပြပေးလိုက်ပါတယ်ဗျာနော်စားပါမယ်
อเมริกาเนาะอลูรีไปมาสิอเมริกาก็เปียกๆกูอ่ะบลูอลูรีมาสิดิอยากกูเปียกพี่รอเยใส่ท่าเนาะเนี่ยดูใส่ท่านี่ไล่พี่รอมาอยากกูตะตะแท้อ่ะได้ขับไปอ่ะอุตติเยไอ้มาฉะซ่าแม่ดูริบ่เนาะอยากกูตะตะเปียกท่าพี่รอมาแท้บาเปียเนาะตะคายแท้เองเลยย่าร่อย่าเลยだแม้อะไรเนาะเนลิอค้าแท้ปู่ตัวอ่ะบ่เนาะมาใจคุ้มกองขึ้นมาสู้กูเปียกๆดิอค้าไม่ใช่ๆดูด้วยตะคายชิ้นเปียกพี่อ่ะบ่เนาะก็ดาลงเนี่ยแช่เว้ยอบ้ามาวะสติมาตะแยตะแยเนี่ยวันเนี่ยย่อเสร็จไล่มาเนาะเอปิ้วกองมาฟังไอ้เด้เมียไม่ดูเยอะใจดิเมียนี่เย็นเนี่ยเลยหยกตะลุกาเมียสะกวยนี่หลุเลยขอเลยอ่ะปะเนาะตะกวยไม่ชี้ได้ตัวอ่ะสั่นเนเนทุทุไล่ปะเนาะท้องไล่ตายจี้อย่างเลยหมดบ่สั่นสั่นบัดนอกดิลิน้องงาพี่เจ็ดดิใบใช้ตู้หมึกซ้ําเลยเนี่ยก้องเลยปะเนาะมาตะลีเยอะก็ว่าดาวตรงอ่ะอสิข้าวดีๆซวยมาอะตาเรามันใจอยู่จังว่าตาซวยทําดูสิข้าวโดนใช่ป่ะเออมาดูเลยหิ้งเลยซ้ําได้มั้ยเดี๋ยวดีอ่ะโหดีดองเลยอ่าโหดีดองเลยป่ะเนาะโหดีดองเนี่ยลงอ่ะแชร์โหดีดองนี่แท้มั้ยดูว่าตาเนี่ยเตะชิมเบลี่นี่เล้เนี่ยสีเล้เนี่ยเนได้มั้ยแชร์ไปတကယ်စားလို့မရဘူးဆိုတော့မကြွေးတော့ဘူးเนาะကျွန်တော်ပဲစားတော့အိမ်ညာပါဒါလေလိုက်ပြီးတော့ချက်စားကြည့်ရပออย่าอีดูเปียงเนี่ยแค่นี้เจ็ดเนี่ยแค่เจ็ดเนี่ยปูได้ก็มากองพอดันน่ะก็เจ็ดนี่บ่าเนาะอีเนาะเปลี่ยนชื่อมาเนาะพี่สิจองแล้วอาจารย์หึยอดล่ะตะเนหึนเนลูยยิ้มเลยครับดาทําไมยิ้มมะล่ะครับมาซะซะถ้าตัวเนี่ยมันซาปุ๊บอยู่นี่จ๋าแล้วน่ะพี่มาอันดูเนี่ยมาซะซะဒီနေ့ဗီဒီယိုလေးရယ်အချက်ပြုတ်ကိုဝါသနာပါတယ်ကျွန်တော်တင်ငယ်ချင်းတွေအကျိုးရှိစေမယ်လို့မျှော်လင့်ပါတယ်ဗျာနော်လိုက်ရန်ရှယ်လင်းနဲ့လိုအပ်သူလူများစီအောင်ပြန်လည်မျှော်ပေးသားဖို့လည်းကြီးစုနေတင်ငယ်ချင်းတွေအားလုံးတောင်းဆိုပါတယ်အစားအနေစုံဒီလေးလာကြီးစုပေးကြသူတယောက်ချင်းစီတောင်းသေးသေးများလေးပါတယ်နောက်ထပ်တင်မယ်ဟင်းချန်ဒီဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာနော်အားလုံးပဲတရား